လိုက်ပဲငါထားတော့မှာပဲဒီနေ့ငါကြောင်းပိတ်တယ်ဆိုရယ်ပြောစရာကြီးမနေ့ပြန်တော့ကြောင်းတက်ရတော့မှာဟာโอเคအဲ့တော့ငါဒီနေ့အလုပ်လုပ်နေပါဦးမနဲ့စစီလေးလက်တော့လေးပါလဲနေတာမှာထိုင်ပါဟာโอเคထိုင်မယ်လက်တော့ဖွင့်โอเคအဲ့တော့ငါကလေးလုံးဝမှိုက်လိုက်တာကွာโอเคလက်တော့ဖွင့်ဒါနဲ့မမလည်းနှင်းချောင်မရှိဘူးကွာမကြည့်အောင်တော်ပြီပြန်ပိတ်တာပဲကောင်းโอเคအဲ့ဆိုငါလည်းထားပြီညမနာဆိုတော့ရေသားချိုးရမှာပဲဒါဆိုငါရေသားချိုးရမှာပဲဟုတ်ပြီသားချိုးလာအောင်မယ်ဒါပါမယ်အေးရှိမှာအဲ့တဲ့ရောက်နေလားမသိဘူးငါကိုပြောရတော့အဲ့တဲ့ရောက်နေပြောကိုကြီးကြုံအေးဘာလို့ပြောဒီနေ့အဲ့တဲ့ရောက်မှာဆိုအေးဟုတ်တယ်ဟာငါလည်းလေအောက်ထက်တော့မစင်ရတော့နင်ရောမနှက်စားဆိုင်အောက်မှာစားမှာလားငါကတော့အပေါ်မှာပဲစားတော့မှာတမီးကအဲ့တဲ့တွေကိုလည်းမကြောက်ပါဘူးဘာဖြစ်လို့လဲဆိုအဲ့တဲ့တွေကကြောက်စရာမဟုတ်တာတမီးတို့အိမ်ကိုလာတဲ့အဲ့တဲ့တွေပဲလေတမီးကအိမ်ပိုင်ရှင်ကြောက်တာမလို့သူတို့အိမ်ပိုင်ရှင်မဟုတ်တာယူဒါမဲ့ငါအပေါ်တော့မှာပဲနေမယ်ငါဒီအပေါ်တော့မှာပဲထမင်းစားလိုက်တော့မယ်ပြီးရောအဲ့ဆိုတမီးရေသားချိုးလာအောင်နော်အေးတော့ရေချိုးမယ်ရေချိုးမယ်โอเคဆိုပြီးတော့ဘာလေးပိတ်လိုက်ပါအောင်โอเคဘာပိတ်ပြီးသားရေးဆိုငါအင်းချီလဲမယ်ဟာရောကြက်တူရဲ့ဘယ်လိုဖြစ်လဲငါဘယ်လိုပြန်ထက်ကမှာတော့ဒီလိုโอเคရရ what the fuck ကြက်တူရဲ့လေးကဘယ်လိုဖြစ်လို့ငါအိမ်လာရတို့ဒီမှာsorry နော်မိုင်းရမိတော့နော် sorry နော်ငါတမျိုးမထင်တော့နဲ့နော် okay ဘယ်လိုဖြစ်နေလဲငါအခုမနှက်စားလေဘယ်လိုဖြစ်လို့ညချစ်ချင်းမှောင်သွား what the fuck ဖြစ်သေးပါဦးဟိုကြောက်ချာဟေးအောင်ရေးအပြင်မကြီးကရွာထဲကိုလည်းငါတစ်ချက်ရှူအောင်မနှက်မဆိုရွာထဲဝါရွာထဲကတော့တားရပါတယ်ဟဲ့တခိုင်းဘူးပြန်ထားရမသိဘူးအိမ်ထဲကိုသစိမ်းသူတွေဝင်လာအောင်ပါဟုတ်တယ်အေးမိုးရွာနေတာပါလားဒီမိုးရွာနေအောင်ငါမိုးရွာမသိဘာရွာမသိနော်ဆိုပြန်အိတ်ကောက်โอเคဘောတက်โอเคဒီခန်းထဲဝင်မယ် let's go ငါမိုးရွာနေအောင်ဆိုပြန်အိတ်မရမှာပေါ့ဟာလုံးမဆိုလို့ရှင်ငါမိုးရွာဒီတိုင်းစောင့်နေလေရမယ်โอเคအိတ်တာဘလို့ရန်ထားတော့ဟာโอเคအိမ်မယ်โอเคမနေ့ရောက်သွားရခဏတိုင်းမယ်မနေ့ရောက်သွားဟုတ်တယ်မနေ့ရောက်သွားဝါးစိမ့်ရွှေနေနေကောခွန်ပါအေးတကားတော့ခတ်ထားမှလားမသိโอเคဒီနေ့ကငါကျောင်းပိတ်တာဆိုတော့မနေ့ပြန်ကျောင်းတက်ကမှာဆိုတော့မနေ့ပြန်နေရသည်ကျောင်းပြန်ဖွင့်ပြီအဲ့ဒီတော့ငါဗလားစာအုပ်တွေဝယ်အောင်ပါပဲဗလားစာအုပ်ရောင်းတဲ့စာအုပ်ဆိုင်လေးတော့ဝယ်ကောင်းမလားမသိဘူးညငါစီလောင်းရှိခဏသွားလာတယ်စီလောင်းရှိတာရမယ်ဆိုစီလောင်းအိမ်အောင်ကမှာဘယ်လိုလဲမိုးရွာတော့